အားလုံးပဲမြင်ရတာကျွန်တော်ဒီကနေ့မှာတော့ပတ်တီဆော့ပြသွားမှာဖြစ်ပါတယ်ကျွန်တော်တို့လိုက်ကြည့်ကြရအောင် let's go ကျွန်တော်ပတ်တီလည်းဝင်မှာကျွန်တော်ပြပြရမယ်ညောင်းချက်နေအောင်ကျွန်တော် pro တို့ဘယ်လိုပြပြရညောင်းချက်ကျွန်တော်ပတ်တီလည်းဝင်တာ let's go ကျုံးမယ်ဗျကျွန်တော်ဒီတိုင်းကင်မှုကြအဆင်မပြေဘူးပတ်1ပတ်2ပတ်3နေနဲ့ကျွန်တော်ပြပြီးသွားမယ်ပတ်တီလည်းဝင်တာကျွန်တော် skip လိုက်မယ်နော်ကျွန်တော်စပြီးကျွန်တော်စဆုံးမယ်လေးပဲကျုံးလိုက်မယ်နော်ကျွန်တော်အစင်တိတ်မပြေသေးဘူးဒီရန်ပြီးတော့ကြည့်ပြီးတာကျွန်တော်လည်းခုမှစ try နာဆိုဗျာတိတ်တော့မကျွမ်းကျွန်တော်ဒါနဲ့ထိုင်လို့ခံနေပြီစပြီနော်ဘလို့စပြီနော်ပတ်1ပတ်2ပတ်3နေနဲ့ကျွန်တော်ပြပြီးသွားမယ်ကျွန်တော်ဘလို့ပြရုံးတော့ကျွန်တော်ပစ္စည်းလေးယူစရာရှိလို့ချက်ဝေးကျွန်တော်ထောင်မှုပစ္စည်းရတိတ်အဆင်မပြေဘူးဗျဒီတိုင်းလေးပဲပြလိုက်မယ်နော်ပါတဲ့လူတွေကတော့ဒါပါကျွန်တော် mistake မှာရှင်းပါပြီ Watch out ကျွန်တော်ထောင်မှုအဆင်မပြေဘူးဗျထောင်ဖို့လို့အဆင်မပြေဘူးကျွန်တော်တော့လို့ခဏကျွန်တော်ဗီဒီယိုဆိုရင် chicken ရရင်ကျွန်တော်ပြန်လာတင်မယ်နော်ဘို့ကျွန်တော်ဂိမ်းနဲ့ဖူးကတ်လာ